အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ပါရီကျမကတော့အစီအစဉ်တင်ဆက်သူဆိုပြီးပါကဲသူကလည်းဘယ်လိုသွားနေရလဲမသိဘူးမနေ့ကလေးကထွက်သွားတာဒီနေ့ထိပြန်ရောက်မလာခဲ့သေးဘူးအလုပ်တွေကဘလောက်တောင်မှအရေးကြီးနေလို့သူကထွက်သွားရတာလဲတားလေးမနှုတ်ကြည့်နေအကူကိုတစ်ခေါက်လောက်ထပ်ပြီးတော့ဖုန်းခေါ်ကြည့်လိုက်ပါသူဒီတစ်ခေါက်ဖုန်းကင်လို့ရှင်ကင်မှာပေါ့အမေကျွန်တော်ဖုန်းတစ်ခါခေါ်ပြီးပြီလေဗျာဖုန်းကပိတ်ထားပါတယ်ဆိုနေမှအမေဒီမှာအမေသားပြန်လာပြီဒါပေမဲ့သူနဲ့အတူတခြားတယောက်လည်းပါလာခဲ့တယ်ဘယ်သူလဲသူ့ယုံကတငယ်ချင်းတွေဘာတွေဖြစ်မှာပေါ့အမေယောက်ျားလေးမဟုတ်ဘူးအမေရဲ့မိန်းကလေးဩဟုတ်လားယုံကမိန်းကလေးတငယ်ချင်းတွေဘာတွေဖြစ်မှာပေါ့မဟုတ်ဘူးမဟုတ်ဘူးအမေရဲ့မိန်းကလေးဆိုတာကကတော်သမီးကိုပြောတာကြည့်ရတာအမေသားလက်ထပ်ပြီးတော့ပြန်လာတာနဲ့တူပါတယ်နေပါစကားတွေပြောနေရလဲအိုမရဲ့မင်းညရောင်ကကောင်းကောင်းအရေးမဝခဲ့ဘူးလားသူအရင်ဆုံးအိမ်တဲကိုဝင်လာပါစေဦးအမေရဲ့လာဂျဗန်တီယောက်ကြားကတော့တေဆောင်းွယ်လွန်သွားတာရှင်းနေကြောကြာမြင်နေခဲ့ပါပြီအရင်နောက်မှာပဲလာဂျဗန်တီကတယောက်ကြားထားခဲ့တဲ့ဆိုင်လေးကိုဆက်ပြီးတော့လောက်ကိုင်းနေခဲ့ပါတယ်တားကြီးကတော့အဲ့ဒီဆိုင်ကိုပဲဆက်လက်ကြည့်ရှုနေခဲ့ပြီးတော့တားငယ်ကတော့ကုမ္ပဏီတစ်ခုမှအလုပ်လုပ်နေခဲ့ပါတယ်အန်ကစ်နဲ့အတူတူမိန်းကလေးတယောက်ကိုတွေးလိုက်ရတဲ့အချိန်မှာအလုံးကလည်းအရန်ကိုအံ့အားတင်သွားခဲ့ကြပါတယ်အမေသူရဲ့နာမည်ကပူကြားတဲ့အမေရဲ့ချွေးမလေးပါ။ဘာပြောတယ်နင်းလက်ထက်လိုက်ပြီဟုတ်လား။အဲ့ဒါကြောင့်မနေ့ကကလေးကနင်းအိမ်ကနေပြီးတော့ပြောင်းနေခဲ့တာပေါ့။နင်းကငါတို့ဘာတခုံးမှမပြောဘဲနဲ့နင်းဘွားအတွက်ဒီလောက်ထိကြီးကျယ်တဲ့ဆုံးဖြတ်ချက်တစ်ခုကိုချလိုက်တယ်ပေါ့လေ။အမေပူကြားကလောကကြီးမှာတယောက်တည်းပဲအခုရှိနေတော့တာ။လွန်ခဲ့တဲ့ရက်ပိုင်းကပဲသူရဲ့အမေကယောဂတစ်ခုနဲ့ကွယ်လွန်သွားခဲ့ပြီ။ကျွန်တော်ပူကြားကိုတယောက်တည်းထားခဲ့လို့မရဘူးအမေ။ကျွန်တော်ဒီအကြောင်းတွေကိုအမေကိုပြောလို့ရှင်လဲအမေကကျွန်တော်တို့ကိုဘယ်တော့မှသဘောကျမှာမဟုတ်ဘူး။အဲ့ဒါကြောင့်ကျွန်တော်ပူကြားနဲ့ဖခင်ကြောက်မှာပဲလက်ထပ်ခဲလိုက်တယ်အမေ။အမေအရင်ဆုံးနှစ်ယောက်စလုံးကိုအိမ်သေးကိုဝင်လာခိုင်းလိုက်ပါ။အပြင်မှာပဝင်းချင်းကသူတွေအားလုံးကျွန်တော်တို့ကိုဝိုင်းကြည့်နေကြပြီ။အန်ကစ်ကပူကြားကိုအိမ်သေးကိုခေါ်လာခဲ့ပါရယ်။အန်ကစ်ရဲ့မရေဖြစ်သူကတော့ပူကြားကိုပြုတ်ပြီးတော့ကြည့်နေခဲ့ပါရယ်။အမေကျွန်တော်ခွင့်လွှတ်ပါကျွန်တော်ဒီလိုမျိုးလုံးဝမလုပ်ချင်ခဲ့ပါဘူး။ဒါပေမဲ့ကျွန်တော်လည်းမတတ်တာတဲ့အဆုံးမှာတော့ဒီလိုမျိုးလုပ်ခဲ့ရတာပဲ။အမေပူကြားကတော်တော်လေးကိုကောင်းမွန်တဲ့မိန်းကလေးတစ်ယောက်ပါ။အမေကျမတို့ခွင့်လွှတ်ပါကျမတို့အမှားလုပ်မိတယ်ဆိုတာကိုသိပါရယ်ကျမတို့ကိုအခုတော့ဆူတောင်းမြစ်တာပဲပေးပါတော့ဒါနဲ့ပူကြရဲ့နင်းရဲ့အတန်ကတတော်လေးကိုကြီးတာပဲမသိလို့ရှင်ယောက်ျားလေးအတန်ကြီးကြနေရောအာမရည်ရေတကယ်တော့ပူကြကအေးရတွေအရန်စားတော့ထားလို့ပါအဲ့ဒါကြောင့်သူ့ရဲ့အတန်ကနည်းနည်းပြောင်းနေတာအန်ကစ်ကတော့တခုခုကိုဖုံးကွယ်နေတယ်ဆိုတာကိုချွေးမအကြည့်သိပါရယ်အန်ကစ်အခန်းထဲကိုဝင်သွားတဲ့အချိန်မှာတော့ပူကြကလည်းပြောလိုက်ပါရယ်အန်ကစ်ရဲ့ရှင်ရဘာဖြစ်လို့အင်္ဂါလူတွေအကုန်လုံးကိုအမှန်အတိုင်းမပြောပြလိုက်ရတာလဲကျမကမိမတယောက်မဟုတ်ဘူးဆိုတာကိုလေတရားကြရင်တော့ဒီကိစ္စကိုအာလုံးသိသွားကြမှာပဲမဟုတ်ဘူးလားအဲ့ဒါနဲ့များဘာဖြစ်လို့ဒီနေ့ကလေးကမပြောပြလိုက်ရတာလဲမဟုတ်သေးဘူးပူကြရဲ့အခုကငါတို့ဒီစကားကိုပြောဖို့အတွက်အချိန်မှန်လို့ငါမထင်ဘူးရဲ့အနေငယ်လောက်အိမ်မှာနေသားကြသွားတဲ့အခါကျရင်တော့ဒီအကြောင်းတွေအကုန်လုံးငါကိုယ်တိုင်အမေကိုပြောပြလိုက်မယ်အဲ့လိုနဲ့ပူကြကလည်းအိမ်မှာနေနေခဲ့ပါတယ်ဒါပေမဲ့ဒီမကအမျိုးသမီးတယောက်မဟုတ်ဘူးဆိုတဲ့အမှန်တရားကိုတော့အချင်းအကြကြီးမဖုံးကွယ်ထားနိုင်ခဲ့ပါဘူး။တရမှာတော့ပူကြကအားလုံးနဲ့အတူတူအင်နီနာချင်းကပွဲတစ်ခုကိုတွားခဲ့ပါရယ်။အဲ့ဒီအချိန်မှာနောက်ထပ်သူနဲ့တီးတဲ့မိမရှာတယောက်ကလည်းမင်္ဂလာဆောင်ကိုရောက်လာခဲ့ပါရယ်။သူကပူကြကိုချက်ချင်းမှတ်မိသွားပါရယ်။အမလေးဘလို့မဆိုငါတို့လိုမျိုးသူတွေကတယောက်ကတော့တတော်လေးကိုကန်ကောင်းသွားပြီ။ကောင်းမွန်တဲ့အင်တအိမ်မှာချွေးမတယောက်အနေနဲ့နေရတယ်မဟုတ်လား။နေုံတွေ့ရတော့ငါတတော်လေးကိုပြောတယ်။နင်းကြဘော်ရီလာပြောနေရလေ။ဒါငါ့ရဲ့ချွေးမလေးလေ။ဘာဖြစ်လို့နင်တို့လိုမျိုးဆိုပြီးတော့ပြောနေရတာလဲ။အော်ဒုက္ခပါပဲ။သူကမိမတယောက်မှမဟုတ်တာ။သူ့ကိုမိမမဟုတ်လို့မိမမဟုတ်ဘူးလို့ပြောတာလေ။ကျမရဲ့မျက်လုံးတွေကအယောင်ကောင်းနေတခါတည်းနဲ့ကြည်ရနဲ့ခွဲခြားတတ်ပါရဲ့။ကဲကဲထားလိုက်ပါတော့။အခုသူကနင်တို့အိမ်ကချွေးမဖြစ်နေပြီ။ကျမတို့ကတော့သူ့ကိုခေါ်သွားလို့ရတာလည်းမဟုတ်ဘူး။ကျမတို့တဲကသူတယောက်ကအိမ်တအိမ်မှာချွေးမအနေနဲ့နေနေရတာကိုတွေ့တော့အယောင်ကိုဝမ်းသာတယ်။အိမ်နီးနားချင်းတွေအကုန်လုံးကလည်းအဲ့မိမရှာရဲ့စကားကိုကြားပြီးတော့ကြောင်သွားခဲ့ကြပါရယ်ပြီးတော့ ਨੇ စကားတွေတီတိုပြောနေခဲ့ကြပါရယ်အဲ့ဒီချိန်မှာပူကြကလည်းအိမ်ကိုပြန်လာခဲ့လိုက်ပါရယ်သွားပြီးအရာအားလုံးပြက်စီသွားပြီးတတော်လေးကိုစိတ်ပြက်စီရကောင်းတာပဲရက်ကွက်ထဲမှာငါတို့ဘလောက်တောင်မှနမဲပြတ်သွားလဲဆိုတာကို ਨੇ သိရလားနင်ကမိမရှာတယောက်ကိုလက်ထပ်ပြီးတော့အိမ်ကိုခေါ်လာခဲ့တယ်ဟုတ်လားသူ့လိုမျိုးမိမမဟုတ်တဲ့သူတယောက်ကိုလက်ထပ်ပြီးတော့အိမ်ကိုခေါ်လာတာ ਨਹੀਂ မရှက်ဘူးလားအမေကျမတို့ကိုရက်ကွက်ထဲကသူတွေအကုန်လုံးပြောဆိုနေလိုက်ကြတာများရစရာတောင်မှမရှိဘူးမတ်လေရင်နင်ဒါဘာတွေလုပ်လိုက်တာလဲအန်ကစ်ရေမင်းကမင်းမရှာတယောက်ကိုလက်ထပ်ပြီးတော့အင်းကိုခေါ်လာခဲ့ရဟုတ်လားမင်းအောင်တော့ပြတ်သွားတာများလားအားလုံးပဲပါဇက်ပိတ်ထားကြပါပူကြကကျွန်တော်ရဲ့မိန်းမပဲတကယ်လို့သူနဲ့အတူတူနေရတာအဆင်မပြေဘူးဆိုလို့ရှိရင်တော့ကျွန်တော်အခုချိန်ဒီအိမ်ကနေပြီးတော့ထွက်သွားပေးမယ်အိမ်မှာပြဿနာတွေတက်နေရတာကိုတွေ့လိုက်ရတဲ့အချိန်မှာပူကြကလည်းအရန်ကိုစိုက်ညစ်ပြီးတော့မျက်ရည်တွေကျနေခဲ့ပါတယ်သူကလည်းတိတ်လေးပဲအိမ်ထဲကနေအပြင်ကိုထွက်သွားခဲ့ပါတယ်
သူကိုဆောင်ဖြတ်ချက်ချလိုက်ပါပြီဒီလောကကြီးထဲမှာသူမနေချင်တော့ပါဘူးငါဒီလောကကြီးထဲမှာနေလို့မရဘူးငါဒီလောကကြီးထဲမှာနေဖို့အတွက်ဘာအခွင့်အာဏာမှမရှိဘူးငါမနေချင်ဘူးငါဒီလောကကြီးထဲကနေပြီးတော့ထွက်သွားလိုက်ကြမယ်ခင်ဗျားတို့အားလုံးကြောင့်ကျွန်တော်ရဲ့ပူဇော်ဘဲကိုထွက်သွားတာလည်းမသိရဘူးတကယ်လို့တူတာတစ်ခုခုဖြစ်သွားလို့ရှင်အမေကတော့အမေရဲ့အသားကိုဆုံးရှုံးရပြီသားမှတ်လိုက်ပါတော့အန်ကစ်ကလည်းပူဇော်ကိုနေရာဆုံးမလိုက်ရှာနေခဲ့ပါတယ်ဒါပေမဲ့ပူဇော်ကတော့ငုံနေနဲ့ဘယ်သူမှမရှိတဲ့လမ်းမအထက်ကိုရောက်သွားခဲ့ပါတယ်ငါထပ်ပြီးတော့ဒီလိုစော်ကားခံရတာကိုထပ်ပြီးတော့နားမထောင်ချင်တော့ဘူးငါတို့ကြောင့်လည်းအန်ကစ်လည်းအမြဲတမ်းပဲအပြောဆိုခံနေရတယ်ဟိုဖျားသခင်ကျွန်မအရှင်းစီကိုလာတော့မယ်ပူဇော်ကလည်းတရားပေါ်ကနေပြီးတော့ခုံချမယ့်အချိန်မှပဲခလေးတယောက်ရဲ့အုံငုံတန်းကိုကြားလိုက်ရပါတယ်ဒါဘသူရဲ့ကလေးကငိုနေရလဲဘေးကကလေးရဲ့အတန်လဲဒီအတန်ကဟိုအမိုက်ပုံနားကနေပြီးတော့ကြားနေရတာပဲပူဇာတွက်ကြည့်လိုက်ခဲ့တဲ့အချိန်မှာတော့ကလေးငယ်လေးတယောက်ကအမိုက်ပုံထဲမှာအုံငုံနေခဲ့ပါတယ်ပူဇာကလည်းချက်ချင်းပဲကလေးငယ်လေးကိုကောက်ချီလိုက်ပါတယ်သူကကလေးကိုကောက်ချီလိုက်တဲ့အချိန်မှာပဲအရန်ကိုဝန်းနေသွားခဲ့ပါတယ်ပြီးတာနဲ့သူရဲ့မိခင်မြတ်တော်တွေကလည်းနိုးထလာခဲ့ပါတယ်ဟိုဖရာသခင်ဒီကလေးငယ်လေးကဘယ်သူရဲ့ကလေးလဲဘယ်သူကသူ့ကိုဒီအမိုက်ပုံထဲမှာပြစ်သွားရတာလဲငါဒီကလေးကိုတော့ဒီမှာထားခဲ့လို့လုံးဝမဖြစ်ဘူးဒါပေမဲ့ငါအင်ကိုလည်းပြန်သွားလို့မရဘူးငါအတွက်ကြောင့်လည်းပထမတည်းကအန်ကစ်ကလည်းစကားတွေအများကြီးနားထောင်နေရတာငါဒီကလေးကိုခေါ်ပြီးတော့ဘဝအသေးတစ်ခုစတင်ရမယ်ဟုတ်တယ်အဲ့ဒါပဲကောင်းပါတယ်ပူဇာကလည်းကလေးကိုခေါ်ပြီးတော့အရိကနေထွက်သွားခဲ့ပါတယ်အရိအချိန်မှာအန်ကစ်ရဲ့ကားကသူ့ရဲ့အရှိမလာပြီးတော့ရပ်လိုက်ပါတယ်ပူဇာရေမင်းကလည်းငါမပြောမစို့ပဲနဲ့ဘယ်ဟိုထွက်သွားခဲ့ရတာလဲငါမင်းကိုတစ်ချိန်ကုန်လုံးလိုက်ရှာနေခဲ့ရတာမင်းကိုအိမ်မှာမတွေ့တော့ဘလောက်တောင်မှစိတ်ပူသွားလဲဆိုတာကိုသိရလားမင်းသာမရှိဘူးဆိုတော့ရှင်ငါဘယ်လိုနေရမှာလဲဒါနဲ့ဒီကလေးကဘသူ့ကလေးလဲပူဇာရဲ့အိမ်ကနေထွက်လာတဲ့အချိန်တုန်းကတော့ကျမတခါတည်းဘဝကိုအဆုံးသတ်ပြစ်လိုက်မယ်ဆိုပြီးတော့တွေးပြီးတော့ထွက်လာခဲ့တာပဲရှင်တော်ကကျမထပ်ပြီးတော့ဝင်ကြဝင်ဖို့တခုမဖြစ်စေချင်တော့ဘူးဒါပေမဲ့အခုတော့ဒီကလေးရဲ့ချစ်စဖွယ်ကောင်းတဲ့အတန်ကကျမရဲ့ခြေလှမ်းတွေအလုံးကိုရပ်တန့်သွားအောင်လှုပ်ပြစ်လိုက်ပြီဒါကဘသူ့ကလေးလဲဆိုတာကျမလည်းမသိဘူးဟိုနားကအမိုက်ပုံထဲမှာကျမသူ့ကိုကောက်ရခဲ့တာအန်ကိတ်ရဲ့ဒီကလေးအတွက်လောကကြီးမှာဘယ်သူမှမရှိဘူးရှင်ကတော့ကျမကြောင့်နဲ့ပထမတည်းကဒုက္ခဆင်းရဲတွေကိုခံနေရတာကျမဒီကလေးကိုတနေရာကိုခေါ်သွားလိုက်မယ်။ပြီးသွားရင်တော့တသက်အလုံးသူ့ကိုပဲထိမ့်သိမ်းဆောက်ရှောက်ပြုစုပြီးတော့နေထိုင်သွားတော့မယ်။ပူဇော်ရေမင်းကဘလို့ဖြစ်ပြီးတော့စကားတစ်ခုကိုအလွဲတစ်ခုဆုံးဖြတ်ချက်ချလိုက်ရတာလေ။မင်းကငါ့အတွက်ဝင်ကြဝင်ဖို့တခုမဟုတ်ပါဘူး။ဒီလိုမျိုးမင်းပဲတော့မစင်စားနဲ့နော်။ငါနဲ့အတူတူအင်ကိုလိုက်လာခဲ့ပါပူဇော်ရဲ့။မင်းတယောက်တည်းမဟုတ်ဘူး။ငါတို့နှစ်ယောက်စလုံးအတူတူကလေးကိုပြုစုဆောက်ရှောက်ကြတာပေါ့။အန်ကစ်ကလည်းပူဇော်ကိုရှင်းပြပြီးတော့အင်ကိုရှာအောင်ပြန်ခေါ်လာခဲ့ပါရဲ့။ပူဇော်နဲ့အတူတူနောက်ထပ်မသိတဲ့ကလေးတယောက်ကိုတွေ့လိုက်ရတဲ့အချိန်မှာသူရဲ့မိသားစုဝင်တွေအကုန်လုံးကဒေါသထွက်သွားခဲ့ကြပါရဲ့။နေရောက်ပထမတော့မင်းမရှာတယောက်ကိုလက်ထပ်ပြီးတော့အင်းကိုခေါ်လာတယ်။အခုလည်းထပ်ပြီးတော့ဘယ်သူရဲ့သွေးသားမှမသိတဲ့ကလေးတယောက်ကိုလည်းအင်းကိုထပ်ပြီးတော့ခေါ်လာပြန်ပြီလား။ငါရီရဲ့နေထိုင်နေတဲ့ဒီနေရာကအိမ်တော့အိမ်။မိဘမိခင်ရမဟုတ်ဘူး။ဘယ်သူမှမဆိုကြိုက်တဲ့အချိန်တိုင်းငါတို့အိမ်ကိုဝင်ထွက်သွားလာနေကြမှာလား။အခုနင်ကရောအိတ်ကိုယူပြီးတော့ဘယ်ဟိုသွားမလို့လဲ။ဒီအိမ်မှာကျွန်တော်မိမအတွက်ဘာနေရာမှမရှိဘူးဆိုလို့ရှိရင်ကျွန်တော်လည်းဒီမှာမနေဘူး။အေးပါထွက်သွားငါလည်းတခါတည်းစဉ်းစားထားလိုက်မယ်မင်းမရှာတယောက်ကငါနဲ့ငါသားလေးကိုခွဲပြစ်လိုက်ကြပဲအမေတယောက်ကိုသူ့သားနဲ့ခွဲပြစ်လိုက်ကြအန်ကစ်အင်ကနေထွက်သွားနေတဲ့အချိန်မှာပဲလာကျွမ်းတီတယောက်ရင်ဘတ်တွေအရှမ်းလာပြီးတော့အဲ့ဒီနေရာမှာပဲမေးလဲကြသွားခဲ့ပါတယ်အားလုံးကလည်းလာကျွမ်းတီကိုစေယုံကိုခေါ်သွားခဲ့ကြပါတယ်လာကျွမ်းတီနှလုံးရောဂါဖောက်သွားခဲ့တာပါဒါပေမဲ့အချိန်မီစေယုံကိုပို့တာပေးခဲ့တဲ့အတွက်သူတက်သားသွားခဲ့ပါတယ်ခဏနေတော့စေယုံကနေဆင်းလို့ရသွားခဲ့ပါတယ်တရမပူဇာကလည်းသူရဲ့ကလေးလေးကိုပခတ်ထဲမှာထည့်သိမ့်ပြီးတော့နွားနုဖြော်ဖို့မိဖို့ခန်းထဲဝင်သွားခဲ့ပါတယ်။လင်ညီမဖြစ်သူကလည်းမရှိပါဘူး။အဲဒီအချိန်တွင်ကလေးကလည်းအော်အော်ပြီးတော့ငိုနေခဲ့ပါတယ်။ကားလေးရေမြီးလေးခဏနေပါအောင်အမေကနွားနုတဖြော်နေရဲ့မလားခဏလေး။အော်ဒီမှာကြည့်ပါအောင်ငါအတန်အောင်ကြားတာနဲ့တိတ်သွားပြီ။အိမ်မအရာအလုံးအဆင်ပြေသွားခဲ့ပါတယ်။လာကျွမ်းသီးကိုယ်တိုင်ကပူဇာကိုလက်ခံလိုက်မှတော့အိမ်မဘယ်သူကထပ်ပြီးတော့ဘာတွေပြောနေရအောင်မလဲ။ပူဇာကလည်းချွေမတယောက်နေရာကိုရရှိသွားခဲ့ပါတယ်။ကလေးကိုလည်းအိမ်မအားလုံးကချစ်ခင်မြတ်နိုးသွားကြပါရဲ့။ပူဇော်ရဲ့ဘဝကလည်းပျော်ရွှင်စရာတွေကြီးပဲရှိပါတော့တယ်။ဂျန်ကီရဲ့နေရဲ့လင်ကြီးမကတော်တော်လေးပညာတတ်တယ်လို့ငါတို့ကြားတယ်။ဟုတ်တယ်အန်တီရဲ့သူမကပညာတတ်တယောက်ပဲမဟုတ်ဘူးလေ။သူကအပြင်မှာလည်းအလောက်ထွက်လုပ်နေတဲ့အမျိုးသမီးတယောက်။ဟဲဟုတ်လား။ဒါဆိုလို့ရှိရင်နင်လည်းသတိထားပြီးတော့နေနော်။သတိထားပြီးနေရမယ်ဟုတ်လားအန်တီ။ဘာလို့ပြောချင်တာလဲ။ကျမနားမလည်ဘူး။အော်ဒီပညာတတ်တဲ့မိန်းကလေးတွေကတအားကိုလဲဝဲကြတယ်လို့ငါကြားဘူးတယ်။သူကအမှန်ဆိုရင်နေထက်ငယ်တယ်လေ။ဒါပေမဲ့အခုအိမ်ကိုရောက်လာပြီးကလေးကတိုင်လုံးကိုသူကပဲအာနာပြနေရဲ့ဆို။အဲဒီအမျိုးသမီးကတော့ဂျန်ကီရဲ့တော်ရောက်မဲ့လင်ညီမနဲ့ပတ်သက်ပြီးတော့တန်တရားတွေဖြစ်ပေါ်အောင်လို့သွေးချိုးပေးခဲ့ပါရယ်။ဂျန်ကီကတော့လွန်ခဲ့တဲ့နှစ်နှစ်လောက်ကြာကဆိုတဲ့သူနဲ့လက်ထပ်ခဲ့ပါရယ်။သူမကပညာအများကြီးမတတ်ပေမဲ့လေဒီအိမ်ကိုရောက်လာတဲ့အချိန်ကစပြီးတော့အိမ်တစ်ခုလုံးကိုကောင်းကောင်းထိန်းသိမ်းဆောက်ရှောက်ထားခဲ့ပါရယ်။
ဆူရက်မာညီတယောက်ရှိပါတယ်သူရဲ့နာမည်ကတော့မဟေ့ရှ်ပါအခုဆိုလို့ရှိရင်တော့ပရိယာဆိုတဲ့မိန်းကလေးနဲ့သူလက်ချကြောင်းပါဂရိုတာပုံစံစင်မြန်းထားတဲ့မဟေ့ရှ်ကိုတွေ့လိုက်ရတဲ့အချိန်ဂျန်ကီးကလည်းပြောလိုက်ပါတယ်ကဲဘလို့ဖြစ်ကြလဲငါ့ရဲ့မလေးရေဂရိုတာပုံစံနဲ့တတော်လေးကိုလိုက်ဖက်နေပါရောလားကဲတော်တော်ငါ့ရဲ့လင်ညီမလေးကိုအမြန်ဆုံးအိမ်ရောက်ခေါ်လာခဲ့တယောက်တည်းအိမ်လို့တွေ့အကုန်လုံးကိုလုံနေရတာငါတတော်လေးပြင်ပန်းနေပြီပရိယာအိမ်ကိုရောက်လာလို့ရှိရင်ငါလည်းတယောက်ကိုပြန်ပြီးတော့အမိတ်ပေးလို့ရပြီလေအော်မကြီးရလဲဗျာလာနောက်နေပြန်ပြီဒီလိုနဲ့မဟေ့ရှ်နဲ့ပရိယာတို့နှစ်ယောက်စလုံးကလည်းခက်ခန္နာနာလက်ထပ်ခဲ့ကြပါတယ်ဒီနောက်မှာပရိယာကလည်းတယောက်ခမအိမ်ကိုရောက်လာခဲ့ပါတယ်အခုဆိုလို့ရှိရင်တော့သူရဲ့အိမ်ကိုဂရိုသားနဲ့ဂရိုသမီးရောက်လာတော့မယ့်အချိန်မှပဲအိနီနာချင်းအတော်ကြီးကဂျန်ကီးစီကိုရောက်လာပြီးတော့ပြောခဲ့ပါတယ်ငါပြောတဲ့စကားကိုနားထောင်ဂျန်ကီးရဲ့ချွေးမအစ်တလေးကနင်းထက်ငယ်တယ်သူ့ကိုနေအရန်ကြီးလဲအလိုလိုက်မနေနဲ့ကြားလာနေရသူ့ထက်အကြီးဖြစ်တယ်သူ့ရဲ့ခဲဝေရဲ့မိမဖြစ်တယ်ဆိုတာကိုသူ့ကိုလုံးဝမမေ့စေနဲ့အာဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအတော်ရဲ့စိတ်မပူပါနဲ့ကျွန်မအားလုံးနားလဲပါတယ်အဲ့ဒီအမျိုးသမီးရဲ့ဇကားရီအကောင်လုံးဂျန်ကီးရဲ့အုံနောက်ထဲမှာဝင်နေခဲ့ပါတယ်ဂျန်ကီးကလည်းဆုံးဖြတ်ချက်ချထားခဲ့ပါတယ်သူ့မပရိယာကိုနည်းနည်းခတ်ထန်ကြမ်းတမ်းစွာပဲဆက်ဆံတော့မယ်ဆိုပြီးတော့ပါအခုဆိုရင်တော့မင်္ဂလာဆောင်ပြီးတော့တပတ်ကြာကြာမြင်လာခဲ့ပါပြီအရာအားလုံးကလည်းအဆင်ပြေနေခဲ့ပါတယ်ပရိယာကလည်းဘယ်သူမှပြောစရာမလိုဘဲနဲ့ဂျန်ကီးရဲ့အလုပ်တွေအကုန်လုံးကိုဝိုင်းကုန်ညီပြီးတော့လုပ်ပေးခဲ့ပါတယ်။အခုဆိုလို့ရှင်တော့ဂျန်ကီးနဲ့ပရိယာတို့နှစ်ယောက်စလုံးကလည်းတင်းတင်းမမြတ်ပါပဲ။နှစ်ယောက်စလုံးကလည်းတရက်အလုံးစကားတွေပြောပြီးတော့ပျော်ပျော်ရွှင်ရွှင်နေထိုင်နေခဲ့ကြပါတယ်။ဒါပေမဲ့ဂျားထဲမှာဂျန်ကီးကအိနီနာချင်းအကြော်ပြောထားတဲ့စကားကိုပြန်ပြီးတော့မြင်အောင်ကြည့်မိတဲ့အခါတိုင်းနည်းနည်းကြမ်းတမ်းတဲ့ပုံစံမျိုးပရိယာရှိမှဟန်ဆောင်နေခဲ့ပါတယ်။ဒီလိုနဲ့တရက်မှာတော့ဂျန်ကီးရေခဏလေးငါပြောစရာရှိတယ်နားထောင်ပါအောင်။ဟုတ်ကဲ့ပြောပါငါတို့မဟေ့ရှ်နဲ့ပရိယာနှစ်ယောက်စလုံးကိုဖះเจ้าခေါ်သွားရအောင်မယ်လေအဲ့ဒါကြောင့်မင်းဈေးထဲသွားပြီးတော့တို့တို့ကောင်းမွန်တဲ့စာရီတစ်ထည်ဝယ်ပေးလိုက်ပါဒါမှမဟုတ်မဝယ်ချင်ဘူးဆိုလို့ရှိရင်လည်းဗီဒီယိုထဲမှာရှိတဲ့အစ်တစ်ထည်ထုတ်ပေးလိုက်ဒီနောက်မှလည်းစိုင်းတွေအများကြီးရှိပါတယ်ကျမတို့ဈေးအကြီးကိုသွားစီရမလို့ပါဘူးအော်သူကမြို့ပေါ်မှာကြီးပြင်းလာတဲ့မိန်းကလေးလေငါတို့ရက်ွက်ထဲကစိုင်းကစာရီကိုသူမကြိုက်ဘူးဆိုလို့ရှိရင်ဘယ်လိုလုပ်မလဲအော်ဟုတ်လားရှင်ကကျမတို့ကကြတော့ဘယ်တုန်းကမှဈေးအကြီးကနေပြီးတော့စာရီမဝယ်ပေးခဲ့ဘူးပါဘူးအော်မင်းရလေကွာဒါဆိုလို့ရှင်မင်းအတွက်လည်းဝယ်လာခဲ့လိုက်လေအခုပြောရွှင်ပြီလားကဲပြီးတော့နားထောင်မဟေ့ရှ်ကိုလည်းအတူတူခေါ်သွားလိုက်ပါအလုံးရှိတယ်ဆိုတော့ငါမနဲ့ပြန်တက်ရအောင်အပြင်ကိုရောက်နေလိမ့်မယ်ကောင်းပါပြီဆူရဲကြီးရဲ့စကားကိုနားထောင်ပြီးနှစ်ယောက်စလုံးရည်နေခဲ့ကြပါရစ်နောက်နှစ်ယောက်သွားတဲ့အချိန်မှာဂျန်ကီးကလည်းသူ့ရဲ့မလေးနဲ့အတူတူဈေးထဲကိုသွားခဲ့ပါရစ်လမ်းမှာမဟေ့ရှ်ကလည်းဂျန်ကီးကိုမေးလိုက်ပါတယ်ကဲဘလို့လဲမကြီးရေအမနဲ့ကျွန်တော်မိမနဲ့အဆင်ပြေရဲ့လားအမလေးနေရဆိုင်ကယ်ကိုပဲကောင်းကောင်းမောင်းဆန်းပါဘာကိစ္စလဲဒီအကြောင်းတွေကိုလိုက်ပြီးတော့ဆက်စုနေရတာလေဟုတ်ကဲ့ပါမကြီးရဲ့တရားကြလို့ရှင်တော့ပရိယာအတွက်တတော်လေးကိုခုံယူနေလိုက်မယ်ဒီလိုနဲ့မဟေ့ရှ်စကားရီနားထောင်ပြီးတော့ဂျန်ကီးကလည်းတွေးနေခဲ့ပါတယ်သူတို့ကတော့အနာဂတ်ကိုမျှော်မှန်းနေခဲ့ကြပါပဲရှင်မဘာကိစ္စတွေဖြစ်လာမလဲဆိုတော့တော့သူတို့လည်းမသိပါဘူးသူတို့သွားနေတဲ့လမ်းမှာထရက်ကာတစ်စီးကသူတို့စိုက်ကဲကိုဝင်ကြိုက်သွားခဲ့ပါတယ်အဲ့လိုနဲ့မဟေ့ရှ်ကတော့နေရာမှာပဲတေဆုံသွားခဲ့ပါတယ်ဂျန်ကီးကလည်းနည်းနည်းဝေးတဲ့တနည်းအားကိုလွှင့်ဆင်ကြသွားခဲ့ပါတယ်အရင်မှရှိနေတဲ့သူတွေကလည်းနှစ်ယောက်စလုံးကိုစေယုံကိုပို့ပေးခဲ့ပါတယ်။သူတို့နှစ်ယောက်စလုံးအဆင်ပြေရဲ့လားဆရာ။ကျွန်တော်တောင်းပန်ပါတယ်။ခမရဲ့အမျိုးသမီးကတော့အသက်ရှင်ပေမဲ့သူကအသက်ရှင်တဲ့အလောင်းတစ်လောင်းနဲ့တိတ်ပြီးတော့မကွာတော့ဘူး။ဒီမတော်တဆမှုမှာသူ့ခေါင်းကိုတတော်လေးအပြင်းထန်ဒဏ်ရာရသွားတယ်။ကျွန်တော်တို့သူ့ကိုရောက်အောင်တော့ကယ်တင်ပေးထားပါတယ်။ဒါပေမဲ့အုံနောက်ကတတော်လေးကိုအပြင်းထန်ဒဏ်ရာသွားတဲ့အတွက်ကြောင့်သူ့ခန္ဓာကိုယ်တစ်ခုလုံးအလုံးမလုံးနိုင်တော့ဘူး။ကျွန်တော်တို့သူ့ကိုရက်အနေငယ်လောက်နောက်ထပ်ထပ်ပြီးတော့စောင့်ကြည့်ဖို့လိုအောင်မယ်။ဒီအတော်အတွင်းမှာသူခနာကကအပြောင်းလဲတစ်ခုခုဖြစ်ပြီးတော့လှုပ်ရှားလာတယ်ဆိုလို့ရှင်တော့မစိုးဘူးတကယ်လို့အဲ့လိုမဖြစ်ဘူးဆိုလို့ရှင်တော့ဘာမှဆက်ပြီးတော့ပြောလို့မရဘူးဒီလိုနဲ့ဆရာဝန်ကလည်းထွက်ခွာသွားခဲ့ပါတယ်ဆေးရုံရဲ့ဒေါက်တာနေရာမှာတော့ဆူရေ့ချ်နဲ့ပရိယာတို့နှစ်ယောက်စုံကထိုင်ပြီးတော့ငုံနေခဲ့ကြပါတယ်ဆူရေ့ချ်ကတော့သူ့ရဲ့ညီကိုဆုံရှုံခဲ့ရပါတယ်ဂျန်ကီးကတော့အသက်ရှင်လျက်တေးသူပမာပါပဲတစ်ဖက်မှာပရိယာကတော့မင်္ဂလာဆောင်ပြီးခုနှစ်ရက်အတွင်းမှာပဲမုတ်ဆိုးမှဖြစ်သွားခဲ့ပါတယ်ရပောင်းများစွာကြာမြင့်လာခဲ့ပေမဲ့ဂျန်ကီးရဲ့ခန္ဓာကိုယ်ကတော့အပြောင်းလဲမရှိပါဘူးဆရာဝန်တွေကလည်းလက်လျှော့လိုက်ပါပြီ။တရမှာတော့ဆရာဝန်ကပြောလိုက်ပါတယ်။အကိုဆူရဲကြီးကျွန်တော်ခမည်းကိုလိမ်မပြောချင်ဘူး။ကျွန်တော်တို့အများကြီးစ조사ပြီးပြီ။ဒါပေမဲ့ဂျန်ကီးရဲ့အခြေအနေကဒီအတိုင်းပဲ။သူ့ကိုဒီမှာထားနေတာကခမည်းတသက်မဲ့ပတ်စံဖြုံးနေတာပဲ။အားရကြောင့်သူ့ရဲ့နောက်ဆုံးနေရက်တွေကိုခမည်းတော်နဲ့အတူတူအိမ်မှာပဲကုံဆုံးပါစေ။ကျွန်တော်ရဲ့ဂျန်ကီးစီမှာအချိန်ဘလောက်ကြာသေးလဲဆရာ။သူ့ရဲ့ပုံစံအတိုင်းဆိုလို့ရှင်တော့6လ9လပဲ။ဆရာဝန်ရဲ့စကားကိုနားထောင်ပြီးတော့ဆူရဲကြီးကလည်းဂျန်ကီးကိုအိမ်ကိုခေါ်လာခဲ့လိုက်ပါတယ်။အခုဆိုရင်ဂျန်ကီးကတရက်လုံးအရာပေါ်မှာပဲလှဲနေခဲ့ပါတယ်။သူ့ရဲ့မျက်လုံးကပွင့်နေခဲ့ပေမဲ့ဘယ်သူနဲ့မှဘာစကားမှမပြောနိုင်ခဲ့ပါဘူး။စိတ်မပူပါနဲ့ဂျန်ကီးရဲ့မင်းကြည့်နေလိုက်အရာအလုံးအဆင်ပြေသွားလိမ့်မယ်။ငါမင်းကိုကောင်းကောင်းဂရုစိုက်ပေးမှာပါ။ဒီတာဝန်တွေအကုန်လုံးကိုကျွန်မကြည့်လိုက်ပါမယ်။
အကိုကတော့ရှောင်းအလုပ်ကိုပဲကြည့်လိုက်ပါ။အခုချိန်ကစပြီးတော့ကျမရှောင်းမကိုကောင်းကြည့်ပေးထားမယ်။အခုကျမစီမှာဘာအလုံးမလဲလို့ဖို့မရှိဘူးလေ။ကျမကောင်းကောင်းပြည့်စုံဆောက်ရှောက်ပေးလို့ရှောင်းမနေပြန်ကောင်းသွားတယ်ဆိုရင်တော်တော်လေးကျေးဇူးတင်နေပါပြီ။ပရိယာရဲ့စကားကိုနားထောင်ပြီးဆိုရဲရှုံးပြန်တက်ခဲ့ပါရယ်။ဒီဘက်မှာပရိယာကဂျန်ကီးကိုကောင်းကောင်းပြည့်စုံဆောက်ရှောက်ပေးနေခဲ့ပါရယ်။ဆိုရဲဂျုံကိုသွားနေခဲ့ပြီးတော့ပရိယာကတော့တရက်အလုံးဂျန်ကီးနားမှာပဲနေပါရယ်။ညနေဆောင်သွားတဲ့အချိန်မှာတော့ဆိုရဲရောက်လာပြီးတော့ဂျန်ကီးနဲ့စကားတွေအများကြီးပြောပါရယ်။ဂျန်ကီးကစကားတွေကိုနားထောင်နေခဲ့ပေမဲ့ဘာမှတော့ပြန်မပြောနိုင်ခဲ့ပါဘူး။တစ်ဖက်မှာပရိယာကလည်းဂျန်ကီးကိုဆေးတိုက်တာကနေစပြီးတော့တန်ရှင်းလုပ်တဲ့အထိအရာအားလုံးကိုကူညီပေးခဲ့ပါရယ်။ပရိယာရဲ့ချစ်ခြင်းမေတ္တာတွေကိုတွေ့ခဲ့ရတဲ့အချိန်မှာတော့ဂျန်ကီးမျက်ရည်တွေစီးကျနေခဲ့ပါရယ်။ပြီးတာနဲ့စိတ်ထဲကနေပြီးတော့စဉ်းစားနေခဲ့ပါရယ်။ဟိုအန်တီကြီးကမဟုတ်တာတွေစဉ်းစားနေခဲ့တာပဲ။သူကငါ့ရဲ့လင်ညီမမဟုတ်ပဲနဲ့ငါ့ရဲ့ညီမလေးလိုမျိုးငါ့ကိုပြုစုပေးနေခဲ့တယ်။တနာစီကကောင်းတဲ့မိန်းကလေးယောက်ျားတယောက်လုံးဆုံးရှုံးခဲ့ရတော့မှအားလုံးကိုမေးပြပြီးတော့ငါ့ကိုပြုစုပေးနေတယ်။အိုဖျားသခင်ကျမဖြစ်เสียရှိတာအရာအားလုံးဖြစ်ပြီးသွားပြီ။ဒါပေမဲ့တနာစီကကောင်းတဲ့ဒီမိန်းကလေးအပေါ်ကိုတော့အလောက်ထိမတရားတာမလုပ်ပါနဲ့။သူတပွားလုံးတယောက်ထဲဘလို့အသက်ရှင်မလဲ။ဒီလိုနဲ့ပဲလပေါင်းများစွာကုန်ဆုံးသွားခဲ့ပါရယ်။ပရိယာတတော်လေးစူးစမ်းခဲ့ပေမဲ့ဂျန်ကီးရဲ့ကျမကြီးကပြန်မကောင်းလာခဲ့ပါဘူး။ဒီလိုနဲ့တရက်မှဆိုရဲကပရိယာကိုပြောလိုက်ပါရယ်။ပရိယာရဲ့အလောက်ကိစ္စနဲ့ငါတပတ်လောက်အပြင်ဝင်သွားရလိမ့်မယ်။ဟုတ်ကဲ့ဘာကူမစိတ်မကူပါနဲ့ကျမအရာအားလုံးကိုကြီးလုပ်လိုက်ပါမယ်။ဆူရဲမရှိတဲ့အချိန်အတွင်းမှာတော့ပရိယာကလည်းဂျန်ကီးနားမှာပဲနေနေခဲ့ပါရယ်။ညမိုးချောက်သွားတဲ့အချိန်မှာလည်းသူ့နားမှာပဲအိတ်ခဲ့ပါရယ်။ဂျန်ကီးကလည်းအခုနားလည်းသွားခဲ့ပါပြီ။ပရိယာကသူစဉ်းစားထားတဲ့ပုံစံမျိုးမဟုတ်ဘူးဆိုတာကိုပါ။သူကခေဆန်နဲ့ကောင်းမွန်ပြီးတော့လိမ္မာရေးချရှိတဲ့မိန်းကလေးတယောက်ပါ။တညမှာတော့ပရိယာအိပ်ပျော်သွားတဲ့အချိန်ဂျန်ကီးကစဉ်းစားနေခဲ့ပါရယ်။ဘယ်အချိန်ထိသူတို့နှစ်ယောက်စလုံးငါ့ကိုဒီလိုမျိုးပဲပြုစုပေးနေမှာလဲ။သူတို့နှစ်ယောက်စလုံးဘယ်အချိန်ထိဘဝကိုတယောက်ထဲအထီးကျန်စွာနဲ့ဖြတ်တန်းနေကြမှာလေငါဘယ်အချိန်ထိသူတို့နှစ်ယောက်အပေါ်ကိုအခုလိုမျိုးဝင်ထုတ်ဝင်ပို့အနေနဲ့ရှိနေရမှာလဲဒီလိုစဉ်းစားနေနေဂျန်ကီးအိပ်ပျော်သွားခဲ့ပါတယ်တပတ်ကြာတော့ဆူရစ်ပြန်လာခဲ့ပါတယ်သူရောက်လာတဲ့နေ့ဂျန်ကီးနားမှာသွားထိုင်နေခဲ့ပါတယ်ပရိယာကလည်းဆူရစ်အကြွားရေခတ်လာခဲ့ပေးပါတယ်အဲဒီအချိန်မှာဂျန်ကီးရဲ့လက်ကလှုပ်လာခဲ့ပါတယ်ဒါကိုတွေးလိုက်ရတော့ဆူရစ်နဲ့ပရိယာတို့နှစ်ယောက်စလုံးအယံပျော်ရွှင်သွားခဲ့ပါတယ်သူတို့ကဆီယဝင်ကိုဖုန်းခေါ်တော့မဲ့အချိန်မှာပဲဂျန်ကီးရဲ့လှုပ်နေတဲ့လက်ကဆူရစ်ကိုခေါ်နေခဲ့ပါတယ်အဲ့လိုနဲ့ဆူရစ်ကလည်းအရှိတိုးပြီးတော့သူ့လက်ကိုဆွဲကင်ထားခဲ့ပါရယ်။ပြီးတော့ဂျန်ကီးကပရိယာကိုလည်းသူ့နာမလာထိုင်ခိုင်းခဲ့ပါရယ်။ပရိယာကလည်းချက်ချင်းပဲသူ့နာမတော့ထိုင်ခဲ့ပါရယ်။အခုအရာအားလုံးအဆင်ပြေသွားလိမ့်မယ်။ကျမအခုပဲဆရာဝန်ကိုဖုန်းခေါ်ပြီးတော့အိမ်ခေါ်လိုက်မယ်နော်။ပရိယာအရင်ကနေပြီးတော့ချက်သွားလို့မရခဲ့ပါဘူး။ဂျန်ကီးကသူ့ရဲ့လက်ကိုဆွဲကင်ထားခဲ့ပါရယ်။ဒီနောက်ဂျန်ကီးကအသက်ပြင်းပြင်းတစ်ချက်ရှိုးပြီးတော့ဆူရစ်ရဲ့လက်ထဲမှာပရိယာရဲ့လက်ကိုထည့်ပေးလိုက်ပါရယ်။သူ့ရဲ့မျိုးလုံးမှာမျက်ရည်တွေစီးကျနေခဲ့ပြီးတော့မျက်နှာမှာအပြုံးတစ်ပွင့်ရှိနေခဲ့ပါရယ်။သူဘာကိုပြောချင်တာလဲဆိုတော့ကိုဆူရစ်နဲ့ပရိယာတို့နှစ်ယောက်စလုံးကောင်းကောင်းသဘောပေါက်ခဲ့ကြပါရဲ့။အဲဒီအချိန်မှာပရိယာကလည်းသူ့ကိုပြောလိုက်ပါရဲ့။အခုဒါရီမစင်းစားပါနဲ့။ရောင်မနေပြန်ကောင်းသွားလိမ့်မယ်ကြည့်နေလိုက်ပါ။အဲဒီနောက်မှာပရိယာကလည်းဂျန်ကီးနဲ့နီနီကက်ကက်ရှိနေခဲ့ပါရဲ့။ဂျန်ကီးကပရိယာရဲ့ကောင်ပေါ်မှာလက်တင်ပြီးနောက်မှာတော့အမြဲတမ်းအတွက်ငြိမ်သက်သွားခဲ့ပါတော့တယ်။ဒီလိုနဲ့အချိန်နှစ်နှစ်ကြာသွားခဲ့ပါရဲ့။ပရိယာရဲ့မင်းဖယ်မှာလည်းဟုတ်ကဲ့လာပါပြီ။ရပါပြီနော်။ဒီမှာရှင်းအတွက်ကျွန်မမနက်စာပြင်ပေးနေရပါ။ကောင်းတယ်။ဒါနဲ့ငါ့ရဲ့သမီးလေးရောဘယ်မှာလဲ။အခုထိသူအိတ်နေတော့ပဲတညအောင်ကတော့ပုံမြင်တဖို့ပြပြပါဆိုပြီးတော့ကျမကိုပူဇော်နေခဲ့တာလေပရိယာစကားကိုနားထောင်ပြီးတော့ဆူရစ်ကရည်နေခဲ့ပါတယ်ပြီးတာနဲ့နှစ်ယောက်စလုံးကသူရဲ့သမီးလေးရဲ့အခန်းထဲကိုဝင်သွားခဲ့ကြပါတယ်ဒီမှာကြည့်ပါဦးငါရဲ့နှစ်သမီးလေးကအခုထိအိတ်ရကနေပြီးတော့မထသေးဘူးလားအခုအဖေရောက်လာပြီဆိုတော့အဖေရဲ့ဂျန်ကီထမဖြစ်တော့မှာပေါ့မင်္ဂလာမနက်ခင်ပါဖေဖေနဲ့မေမေဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါဦးနော်